ကျတော့တဲတဲဆိုတာကလေသူ့လုပ်တွေသွားရင်တော့အမြဲမလိုက်ပါဘူးသူနိုင်ငံညာသားတွေနဲ့မီတင်ရှိရပါတယ်ဆိုတော့ဒါမိမလိုက်လို့မရဘူးလေသူတို့ကိစ္စ channel လူမှုရေးတာရေးနာရေးအပျော်ပါအလူတန်းခီးသွားတာမိသားစုကျမရေးစိတ်သွားစစ်တာအဲ့ရတော့အကုန်တူတူပဲသူသွားရင်ကိုလိုက်တယ်ကိုသွားရင်လည်းသူလိုက်တယ် EDM သွားလဲအတူတူပဲအလူသွားလဲအတူတူပဲဟိုခီးသွားလဲအတူတူပဲအခုတော့တောင်ကြီးမိဘုံမြန်ပွဲသွားချင်တော့ပူဇာနဲ့ကမရောက်ဘူးလို့အစတော့အမဝါဒနာပါတယ်အခုသူပါပါသွားတာလဲလဲလဲနောက်ပါလေလေမရဆိုတော့အမကအနုပညာသမားလေအမတချင်းလဲဒီတာလဲကြိုက်တယ်တချင်းလဲကြိုက်တယ်အကုန်လုံးကြိုက်တယ်ဒီဟို music ကိုအမတို့ကအပျော်နားထောင်တာမဟုတ်အမကငငယ်တွေကလဲအဲ့လိုမျိုးတချင်းရန်နားထောင်တယ်ကိုကလာရုပ်ရှင်ရိုက်ပေးမယ်ဒါပေမဲ့တချင်းရမ်းကြိုက်တယ် stage show ကြီးလည်းကြည့်တယ်ဟိုးရင်တော့ဆိုရင်ကိုဇော်ဝင်းထိုးတို့ကိုလေးပြူတို့ stage show ဆိုမလို့တန်းကြည့်ခဲ့တာအခုဒီဘက် EDM ခေစားတော့ခေစားကစားမှာအမတို့မတော်ဘူးအမလည်းမသိဘူးလေအဲ့ချိန်မှာကလေး၃ယောက်နဲ့အိမ်တွင်းမုန်းကလမလုံနေရတာဒီကလေးလေးကအခုမှ၅နှစ်ပဲဆိုတော့အိမ်ကအိမ်ပြေလည်းမထွက်ရဘူးတို့လုံနေပဲနေတာဆိုတော့တခါတလေမှတငယ်ချင်းနေနဲ့ဘွေးနေတကယ်ချင်းနေနဲ့မှအဲ့လိုမျိုးတခါတလေလိုက်ဖြစ်တာပေါ့နော်အဲ့လိုလိုက်ရင်းနဲ့ဝါသနာပါတော့အော်ဒီ EDM music ဆိုအဲ့တော့မှတဖြည်းနဲ့တိလာပြီးတော့ကြိုက်သွားတာပေါ့ကြိုက်သွားတော့အကွာလဲပထမတော့မကြိုက်ဘူးသူကဘာတွေမှမသိဘူးပေါ့တော့သူကတချင်းမှနားမလဲအခုတော့သူလည်းတိသွားတယ်ဟာလေမရဆိုတော့ဟောဒီလိုပဲပေါ့နော်သူလို့ချင်တာဟိုနားနေပါဘူးသူတို့ကိုလိုက်လုပ်တယ်ကိုလို့ချင်တာလဲသူလိုက်လုပ်ပေးပေါ့နော်အဲ့တော့မှပဲဒါအိမ်တော်ပဲဆိုတာဒါဘာဖြစ်မှာလဲကိုလုချင်တာကိုကမလုခိုင်းကိုလုချင်တာကသူကမလုခိုင်းဆိုရင်တော့ဒီအိမ်တော်ကရေရှည်တာယာဖို့ဆိုတာတော့ဟိုတိတ်မမြင်ဘူးပေါ့နော်ဒါတခုတော့ရှိရပေါ့သူလုချင်တာကိုလုချင်တာဆိုတာကအတိုင်းတာတခုအိမ်တော်ရေးမှာဟိုစီးတခုနဲ့အဲ့တော့အတွင်းမှာတော့လုရမယ်သူလုချင်တာလုကိုလုချင်တာလုဆိုတာကအိမ်တော်ရေးဖောက်ပြန်တဲ့လုတော့မလုရအောင်အမလည်းမလုသူလည်းမလုအဲ့တော့သူလှုပ်ရှင်တာလှုပ်ဆိုတဲ့အတိုင်းတာမှာတငယ်ချင်းနေနဲ့သွားတာရတယ်လက်ခံတယ်အမလည်းလိုက်လို့ရတယ်အမမလိုက်ရဘူးသူပဲသွားမယ်ဆိုရင်ရတော့ဒါမဟုတ်တော့ဘူးအဲအမကလည်းအဲ့လိုပဲအမတငယ်ချင်းနေပဲသွားပြီးသူ့ကိုမလိုက်နဲ့ဆိုရင်လည်းမဟုတ်တော့ဘူးအဲ့တော့အဲ့နေရာမှာတော့နှစ်ယောက်ကညှိထားရတာပေါ့ဟုတ်လို့လားအရင်ချစ်တာခံရတယ်ဟုတ်လို့လားအမပါဘူးဒီလိုပါပဲအရင်တော့တော့လေအမအိမ်တော်သက်အခုဆိုရင်ဒီလမှာအိမ်တော်သက်16နှစ်ပြည့်ပြီပေါ့နော်အဲ့တော့အမတို့ကရံဖြစ်တာရံပဲလူကစားတော့တော့အခုကျတော့ဖြစ်ရတာမောသွားပြီမောသွားတော့အချိန်တွေကရံဖြစ်ပြီးရင်ရံပင်ပန်းပြီးတော့အချိန်တွေကုန်တယောက်ရွက်တယောက်ကဖြစ်ပြီးရင်စိတ်တွေညစ်ရတာဘာလုံးမှရံတော့ဖြစ်တာတော့ဖြစ်မှာမဖြစ်တဲ့လူမရှိဘူးဒါပေမဲ့နဲသွားတယ်ဖြစ်ပြီးရင်လည်းဟို10ခုမှနှစ်ခုလောက်ပဲဖြစ်လိုက်တော့တယ်10ခါမှနှစ်ခါလောက်ပဲဖြစ်လိုက်တော့ခဏခဏမဖြစ်ရတာမောလို့နောက်ပြီးတော့ဒီဘက်နားကဝင်ခွင့်နားကထွက်လိုက်တယ်ပြီးရင်လည်းကိုမားတယ်မလားအော်အေးဒီခါငါမားတယ်နော်ငါမားတယ်လို့ပြောတယ်အရှုံးပေးတယ်ငါမားတယ်တောင်းပန်တယ်အဲ့လိုမျိုးတောင်းပန်လိုက်တယ်မှာပြီးတော့ငငယ်တော့မတောင်းပန်ဘူးမတောင်းပန်လို့ရရန်ဖြစ်တာအခုတော့မားသွားတယ်ဆိုရင် तू ကနင်းပြောနေကိုကမားနေမှာသိဆိုဟုတ်တယ်ငါမားသွားတယ်ဟေးဒီတခါလို့အဲ့လိုပြောလိုက်ရင် तू ကျင့်တော့အဲ့တော့အမတို့ညကနည်းနည်းပေါ့ပေးယူညရတယ်ခေါ်မ तू ကအရန်ချစ်တယ်လို့ထင်တာပေါ့နော်အမှန်မှန်တော့အမကလည်းရှော့ထားတာပေါ့ငငယ်တော့တော့မရှော့ဘူးပေါ့ကြာလာပြီဆိုတော့လေးလုံးလိုက်ပါဘူးအရန်မလိုက်ပါဘူးနည်းနည်းပဲလိုက်တော့အော်မေးတာအရန်ချစ်တယ်လို့မေးတာအရန်ချစ်တာဟုတ်တယ်လေအလိုလိုက်တာပြောလေအလိုလိုက်တာဟိုကိုအလိုလိုက်နိုင်တဲ့အတိုင်းတာထိတော့အလိုလိုက်တာပေါ့ဟုတ်ဟောဒါလည်းအလိုလိုက်ရဆိုတာအမဘာမှမပူစားပါဘူးသူဘာဝယ်ပညာမို့ပေးလည်းမပူစားဘူးအမအဲပေးသွားခြင်းနဲ့ညသွားခြင်းနဲ့ပဲပူစားဝယ်ခိုင်းတဲ့ပစ္စည်းတော့ဝယ်ခိုင်းဦးမအဲ့ဒါတော့မပူစားဘူးစိတ်ကြဟိုခီးသွားခြင်းနဲ့ဟိုခီးလေးသွားခြင်းနဲ့ပဲခီးသွားခြင်းနဲ့အဲ့လိုမျိုးလေးတော့ပြောတယ်ခီးတော့အရင်သွားကျင်တာခလေးလို့ဆိုတာမဟုတ်ပါဘူးနော် तू ကအဲ့လိုပဲ तू ကငငယ်တည်းကရင့်ကျက်နေတာဟာအလင်းများဆိုတော့ဒီလိုပဲပေါ့နော် तू စကိုစဟို तू ရှော့ तू ရှော့ကိုရှော့ပေါ့နော်အဲ့လိုနဲ့ပဲဒါတက်တက်လုံးသွားမှာလေအဲ့လိုနားလည်းဖို့အပြန်လည်းနားလည်းဖို့ပေးအဲ့လိုမျိုးရှိမှပဲဟိုရေရှည်ဟိုပေါင်းနေနေထိုင်နိုင်မှာပေါ့နော်ဟုတ်ဟွာလေလင်းများဖြစ်လာလို့ရှင်သူတင်းရင်ကိုလျှော့ကိုတင်းရင်သူလျှော့နောက်ပြီးတော့အဲ့လိုမျိုးပေါ့ကိုဖြစ်ချင်တာလေးကိုဟိုပေါ့နော်ချက်ချင်းဝုန်းတိုင်းမဖြစ်နိုင်ဘူးလူတိုင်းလူတိုင်းပါလေအမလည်းငငယ်တော့အရန်ဖြစ်ချင်တာတွေများတယ်အခုဖြစ်ချင်တာတွေကိုအင်းအောင်ကြကားစားမှာဖြစ်ချင်တာတွေအများကြီးမှာသုံးပုံတစ်ပုံလောက်ပဲဖြစ်ချင်တဲ့စိတ်ကိုမွေးလိုက်တော့တယ်ဂျန်နဲ့ဟာတွေကဖြစ်ချင်တဲ့ချိန်ဖြစ်ဖြစ်ချင်တဲ့ချိန်ပြက်ဟိုရတဲ့ဘဝမှာပတ်ဆက်အញ្ញိုင်းချမ်းသာနေပြီးတော့စိတ်ညစ်နေရတဲ့လူတွေလည်းအများကြီးတော့ပတ်ဆက်
နည်းနည်းပဲရှိပြီးအရင်ပျော်နေရတယ်လို့လည်းအများကြီးအဲ့ဘဝမှာအကျိုးရှိအောင်နော်ဗုဒ္ဓဘာသာအနေနဲ့အလူတန်းနေလို့အကျိုးရှိအောင်နေကိုသားသမီးတွေနဲ့ပျော်အောင်နေပြီးတော့ကိုရတဲ့ဟိုဝင်ငွေနဲ့ကိုသုံးတာနဲ့တင့်တင့်မြတ်တာအောင်သုံးပြီးတော့ဟိုလူဘဝကြီးမှာအကျိုးရှိရှိနေအောင်တကယ်ပျော်ပျော်ရွှင်ရွှင်နေနိုင်အောင်အိမ်တော်ရင်းမှာလည်းပျော်ပျော်ရွှင်ရွှင်ရှိအောင်အားလုံးအဲ့လိုမျိုးနေစေချင်တယ်လို့မိသားစုတိုင်းမိသားစုတိုင်းပေါ့နော်အပြန်လာနားလည်မှုပေးပြီအာကျောင်းလည်းတယောက်နားလည်ခွင့်မှုပေးပြီးတော့ဟိုတသက်လုံးရသက်ပန်ပေါင်းနေနေတိုင်းတွားဆောင်ရကြပါစေလို့နင်းနမခုနကသူကအမအကိုအလိုလိုက်တယ်ဆိုတော့အမလိုလိုက်ရတာလည်းရှိပါတယ်သူကလူရှိမှကြားရင်မိရကြတော့မနောဆိုအင်းအင်းမိမသဘောဆိုတာကိုနင်းတို့တွေ့ထားရတယ်ထင်တယ်ဟုတ်တယ်မလားဟမ်အမလေးသူကမသွားနဲ့ဆိုရင်ညာရင်ဘယ်တော့သွားချင်ချင်မသွားရဘူးပါဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးအဲ့ Facebook တင်တာလည်းချုပ်ရတယ်ဆိုသူမကြိုက်ရင်ပြန်ဖြုတ်ရတယ်ဘယ်ပုံတင်နေဘယ်ပုံတင်အဲ့လိုမျိုးစေလာတယ်ဟုတ်လေအမစကားနှောက်ထောင်းတယ်လေအမအလိုလိုက်တယ်ဆိုတာကအမမဟုတ်နိုင်တဲ့နေရာမဖြစ်နိုင်တဲ့နေရာတွေပူဆာရင်တော့တပယ်လိုလိုက်မလဲဟုတ်တယ်မလားစေလာတယ်ဟုတ်နေ tomorrow လမ်းသွားချင်တယ်ဆိုတော့နေအောင်လေသွားတော့မှာပေါ့နော်လကားပြောတာပါမသွားပါဘူးအဝေးကြီးတော့မသွားဘူးကလေးတွေထားခဲ့ပြီးအဝေးကြီးမသွားချင်ဘူးကလေးတွေကရမ်းငယ်သေးရောလေသူတို့စိတ်မချအောင်တော်တော့သွားကျင်နေ။ဟိုမှာသွားကျင်နေတာသား။သွားကျင်တာ။သွားကျင်တာ။သွားကျင်တာလေ။အဲ့လိုမျိုးစစ်တေဝါသနာပါ။သွားကျင်တာလေးအများကြီး။ပြီးစီရော။ဝီဇော့တေ။အတက်ကြီးလာလို့ရှိရင်ဟိုပတ်စံဆူထားကြရတယ်လို့ကြားဦးတယ်။ဟိုအရင်ချမ်းသာကြလည်းမလို့ဘူး။အရင် luxury trip တွေလည်းသွားကြရမလို့ဘူး။ဟိုပေါ့နော်။ဟိုပေါ့ဘယ်လိုပြောရမလဲ။အကြီးဟိုတယ်ကြီးအရင်ကောင်းကြီးတင်းနေတဲ့အစားအနေတော်လေးနေတိခီးတွေကွာဒီမရောက်ဘူးဒီနိုင်ငံမရောက်ဘူးဒီကမ်းခြေမရောက်ဘူးဘယ်မရောက်ဘူးအဲ့လိုမျိုးအမအဲ့လိုသွားချင်တာအဲ့လိုမျိုးအရင်ကောင်းကောင်းမွန်မွန်ကြီးကြက်ကြက်နဲ့နိုင်နေပြီးတော့နည်းနည်းပဲသွားချင်တာမဟုတ်ဘူးအနေတော်လေးနဲ့အများကြီးသွားချင်တာအမ